င်္ဂလိပ်စာကိုအခြေခံနေစပြီးတော့လေ့လာခြင်းဒါပေမဲ့ဗျာနေဘလို့စလေ့လာရမှန်းမသိတဲ့သူတွေကိုယ့်အောက်ကိုလေ့လာနေတာဟုတ်မဟုတ်ရဲ့လားဆိုပြီးတော့မှတန်တရားဝင်ရတဲ့သူတွေအတွက်ဒီဗီဒီယိုလက်ဆင်လေးကိုလုပ်ပြလိုက်ကြပါနော်အခြေခံစစ်ပိုင်ခြင်းဒီအချက်တွေကိုတေချာလေ့လာထားမှရမှာဒီအချက်တွေပိုင်သွားပြီဆိုရင်အင်္ဂလိပ်စာလေ့လာရတာပျော်လာလိမ့်မယ်ကိုကိုကွန်ဖီဒန့်ရှိလာလိမ့်မယ်ဒီအချက်တွေပိုင်သွားရင်အင်္ဂလိပ်စကားပြောမွတ်နေအောင်ပြောတတ်တဲ့အဆင့်တော့မဟုတ်ဘူးအင်္ဂလိပ်စာကိုကိုလေ့လာတာပို့ပြီးတော့မှ confident ရှိရှိနဲ့လေ့လာတတ်လိမ့်မယ်လို့ပြောချင်တာเนาะဟုတ်ပြီအဲ့ဆိုရင်နံပါတ်1အချက်ကဘာလေ့လာမလဲဆိုရင် eight parts of speech eight parts of speech ဆိုတာကဒါက noun တို့ pronoun တို့ verb တို့ adverb တို့ပေါ့เนาะအဲ့အရာတွေကိုအသေးစိတ်လေ့လာမယ်ဒါမသိဘဲနဲ့မရဘူးပေါ့เนาะဟုတ်ပြီအဲ့ဆိုရင်ဒါလေ့လာမယ်ဆိုရင်ဒီနံပါတ်1ကိုလေ့လာမယ်ဆိုရင်အနည်းဆုံးတပတ်လောက်တော့ကြာမယ်ပေါ့เนาะအခြေခံစစ်မှာတပတ်လောက်တော့လေ့လာမယ်เนาะဟုတ်ပြီအဲ့ဆိုရင်ဒါတပတ်နောက်တစ်ခုကပါလဲဆိုရင် tenses tenses က12မျိုးရှိတယ်အဲ့ tenses 12မျိုးကိုလည်းဟဲ့လားလေးလာအခြေခံစစ်မှာလေ့လာမယ်ဆိုရင်အနည်းဆုံးသူလည်းတပတ်လောက်တော့ကြာမယ်အဲ့ဆိုရင်အခြေခံစစ်မှာဆိုရင်12မျိုးလုံးလောက်သိကြမှာလို့8မျိုးလောက်သိရင်အဆင်ပြေတယ်နော်အဲ့ဆိုရင်ဒါလည်းတပတ်အဲ့ဆိုနှစ်ပတ်ဖြစ်သွားပြီနော်နောက်တစ်ခုအငင်းပြောင်းတတ်မယ် making negatives အငင်းပြောင်းတတ်မယ်ဒါအရေးကြီးတယ်ဟဲ့လားအငင်းပြောင်းတတ်မယ်မေကွန်းပြောင်းတာအငင်းပြောင်းတာတပတ်မေကွန်းပြောင်းတာတပတ်မေကွန်းမှာလဲသူကမေကွန်းက၃မျိုးရှိတယ်အင်္ဂလိပ်စာမှာဟုတ်လား yes no question ရယ်နောက်တစ်ခုကဘာလဲဆိုရင် wh question ရယ်နောက်တစ်ခုကဘာလဲဆိုရင် tag question အဲဒီလိုမျိုးမေကွန်း၃ခုလုံးကိုပိုင်ဖို့လိုတယ်အဲ့ဆိုရင်တပတ်လောက်တော့လေ့လာမယ်เนาะနောက်တစ်ခုကဘာလဲဆိုရင် active passive active passive ကလည်းတကယ်လေ့လာရင်တပတ်လောက်တော့ကြာတယ်သူက active passive မှာ question active passive လည်းရှိတယ်အဲ့ကြတော့ဟလာအခြေခံစစ်မှာဆိုရင်တပတ်လောက်လေ့လာရမယ်နော်ဟုတ်ပြီအဲ့ဆိုရင်တပတ်နှစ်ပတ်သုံးပတ်လေးပတ်ငါးပတ်ငါးပတ်ရှိသွားတယ်တနည်းကိုနှစ်နာရီလောက်ပဲချိန်ပေးအနောက်တစ်ခုက relative clause relative clause ကကြတော့သူက adjective clause တို့ noun clause တို့ပေါ့နော်အဲအဓိက adjective clause ရယ် noun clause ရယ်ဒါလေးကိုအရင်သိအောင်လုပ်ထားဖို့လိုတယ်အခြေခံစစ်မှာဆိုရင်ဒါလေးသိထားမှအဆင်ပြေမှာစာပိုက်တွေဖတ်တဲ့အခါစကားပြောတဲ့အခါရေးတဲ့အခါမှာနော်အဲ့ကြတော့ဟုတ်လား relative clause တွေကိုလေ့လာတာတစ်ပတ်အဲဆိုရင်6ပတ်နောက်တစ်ခုကပါလဲဆိုရင်အခြေခံဝါကျတိစောက်ပုံသိဖို့လိုတယ် sentence construction ဒီအခြေခံဝါကျတိစောက်ပုံသိမှအဆင်ပြေမှာဟုတ်လား subject verb object ပြီးပါလဲဆိုရင် place to manner to time to reason တို့ဒါမျိုးလေးပေါ့နော်အခြေခံဝါကျတိစောက်ပုံဒီ sentence construction ကတစ်ပတ်အဲဆိုရင်9ပတ်နောက်တစ်ခုကပါလဲဆိုရင် speaking patterns speaking patterns တွေက100လောက်ရှိတယ်100ကျော်လောက်ရှိတယ်ဒီ speaking patterns တွေသိရင် sentence တွေတိစောက်လာပို့ပြီးတော့လွဲလာလိမ့်မယ်စကားပြောတဲ့အခါမှာလည်းပို့ပြီးတော့တွက်လာလိမ့်မယ် speaking patterns ပေါ့ဘယ်နှခုလောက်ရှိလဲဆိုရင်100ကျော်ရှိ100ကျော်ရှိအဲ့ဒါလည်းတကယ်တမ်းလေ့လာမယ်ဆိုရင်တစ်ပတ်လောက်နဲ့ရတယ်တစ်ပတ်လောက်နဲ့ရတယ် speaking patterns က100ကျော်ဟုတ်ပြီအဲ့ဆိုရင်တစ်ပတ်နှစ်ပတ်သုံးပတ်လေးပတ်ငါးပတ်6ပတ်9ပတ်10ပတ်10ပတ်ဆိုရင်ဒါ2လ2လပဲရှိဒါလေးကိုတေချာဖိဖိစီစီနဲ့လေ့လာလိုက်မယ်တနေ့ကို2နာရီနှုန်းနဲ့လေ့လာမယ်ဆိုရင်2လလောက်နဲ့ကျွမ်းကျင်မယ်လို့တော့ပြောတာမဟုတ်ဘူးကိုယ့်အကူအင်္ဂလိပ်စာလေ့လာတာသဘောတရားပေါက်လာလိမ့်မယ်နားလည်လာလိမ့်မယ်သိလာလိမ့်မယ်အင်္ဂလိပ်စာလေ့လာတာပျော်လာလိမ့်မယ်အဲ့လိုပြောလာမှလည်းကိုယ်ဆက်လေ့လာခြင်းစိတ်ဖြစ်တာလေအခြေခံဒီ grammar စီမင်းစီကံလေးမသိဘဲနဲ့ဟလာတွေ့သည်များစကားစုကိုကြက်နေရင်တဖြည်းဖြည်းနဲ့ကိုယ့်ကို confident မရှိဘူးကြက်ချင်စီလည်းပျောက်သွားတာပေါ့နော်အဲ့ကြတော့ဒီသဘောတရားလေးလေးနားလည်လာရင်ပို့ပြီးတော့မှလေ့လာတာ sub study လုပ်လာတာပို့ပြီးတော့မှပြောလာလိမ့်မယ်เนาะဟုတ်ပြီနောက်တစ်ခုက vocabulary usage ဒါကတော့သူလေ့လာလို့မကုန်ဒီ vocabulary usage ကအရေးကြီးတယ်ဒီ vocabulary usage ကိုလေ့လာခြင်းရင်အရင်ဆုံး English to English dictionary ကိုကြည့်တအောင်လုပ်ရမယ် English to English dictionary ကိုများများကြည့်ဒီ English to English dictionary တွေကပဲဒီ vocabulary usage တွေကိုကိုယ်တည်းလေ့လာလို့ရတာအဲကြတော့English to English dictionary ကြီးတွေဖို့အရေးကြီးတယ်။ဒါကတော့သူကဘယ်နှပတ်ရဲ့လေးလာလို့မဟုတ်သူလေးလာလို့မကုန်တသက်လုံးလေးလာလို့မကုန်။ဟုတ်ပြီနောက်တစ်ခုကဘာလဲဆိုရင် phrase verbs phrase verbs တွေ idioms တွေညာလဲလေးလာလို့မကုန်အများကြီး။ဒါပေမဲ့အသုံးများတဲ့ phrase verbs တွေဟလာဒီ idioms တွေကတော့ကိုကချက်ထားရမယ်လေးလာထားရမယ်။ဟုတ်ပြီ။ဒါဆိုရင်3လလောက်အတွင်းမှာကိုကအင်္ဂလိပ်စာအခြေခံသိသွားပြီဆိုရင်ကိုကကိုဘာသာကို self study လုပ်ရတာပြောလာလိမ့်မယ်။နားလဲလာလိမ့်မယ်။ဒါပေမဲ့တကနေ့တကနေ့တော့ပြန်ပြောတတ်မှာမဟုတ်သေးဘူး။နားလဲရုံအဆင်ပဲရှိသေးတယ်။ကျွမ်းကျင်ဖို့ဆိုရင်ထပ်ခါထပ်ခါလေ့ကျင့်ဖို့လိုတယ်။
ပြီးတော့စကားပြောတော့ဖို့ဆိုရင်ကြတော့တော့ဒီ grammar တွေတိထားရုံနဲ့လဲစကားပြောကတွက်တွက်လာတော့မတွက်သေးဘူးတွက်ဖို့ဆိုရင် practice များများလုပ်ရစကားပြောဝါကျတွေ common phrases တွေကိုများများ read out လောက်လုပ်ရအသုံးများတဲ့စကားစုတွေအသုံးများတဲ့စာကြောင်းတွေဆိုရင်ကွာ notes တွေကိုချရေးမယ်ဒါလေးတွေကိုပြောချင်တာဒီ grammar တွေကိုလဲလေ့လာပြီးရင်အသုံးများတဲ့စကားပြောဝါကျတွေဥမာလေးစိမ့်မှတောင်းတဲ့စကားပြောဝါကျတွေစာတောက်ဆိုင်မှာတောင်းတဲ့စကားပြောဝါကျတွေအဲ့ဒါလေးတွေကို notes တွေကိုချရေးread out loud လို့ပြီးရင် grammar လေးလား read out loud လို့ grammar လေးလား read out loud လို့ဒီကြားထဲကကို့အတန်တော့ကမကောင်းကို့အတန်တော့ကိုပြင်ချင်နေဆိုရင် YouTube မှာဟလာ phonetics တွေဆက်ပြီးတော့လေးလားဟလာပြီးရင်များများ practice လို့ read out loud လို့ like ပြောအတူခိုး imitate လို့ပေါ့နော်ဒီလိုနည်းနဲ့လေ့ကျင့်ရမှာနော်ဒီလိုနည်းနဲ့လေ့ကျင့်လိုက်ရင်6လအတွင်းဆိုရင်တော်တော်လေးဟိုလာအခြေခံကောင်းသွားလိမ့်မယ်ဗျမျိုးရင်းစမ်းလို့ကြည့်လိုက်နော်ဒီ video လေးအကျိုးရှိရဆိုရင်ခေါက်မှာYes, lo mang ngay bi ba no di ne de la ba. That's all for it. Thanks for watching. Bye bye.